Mingla wa khmya chano di nei myaw pi chano ro AIS စင်ကတ်ကိုအသုံးပြုပြီးတော့ free internet အသုံးပြုနည်းတွေကိုကျွန်တော်မျှဝေပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီ internet အသုံးပြုမှုဆိုလို့ရှိရင်ကျွန်တော်တို့ VPN တစ်ခုလုပ်ရမယ်ကျွန်တော်အသုံးပြုတဲ့ VPN ကတော့ VPN Thailand ပဲဖြစ်ပါတယ်ခင်ဗျာဒီ VPN လေးကိုမရှိသေးဘူးဆိုရင် Play Store မှာသွားပြီးတော့ download ဆွဲလိုက်ပါကျွန်တော်တော့ download ဆွဲပြီးသားဖြစ်ပါတယ်အဲ့ဒီကြောင့်မို့ကျွန်တော်ဒီလိုမျိုးပုံစံလေးပေါ်နေပါတယ်မိတ်ဆွေတို့က Play Store သွားပြီးတော့ VPN Thailand ဆိုပြီးရှာလိုက်ပါရှာပြီး download ဆွဲပါပြီးရင်ကျွန်တော်ဘေးနာ open လေးကိုနှိပ်လိုက်ပါခင်ဗျာ open လေးကိုနှိပ်ပြီးပြီဆိုလို့ရှိရင် VPN ကဒီလိုမျိုးပုံစံလေးပေါ်နေပါမယ် disconnected ဆိုပြီးတော့ပါအဲ့လိုရှိရင်ကျွန်တော်အပေါ်ဆုံးကလည်းမြားလေးကိုနှိပ်လိုက်ပါမယ် free VPN ကိုကျွန်တော်ရွေးပါမယ် free ကိုနှိပ်လိုက်ပါမယ်pro လို့တမင်းနဲ့ pro နဲ့ရလို့ဝယ်ရမှာပေါ့နော်အဲ့ဒီကိုနှိပ်ပြီးဆိုလို့ရှိရင်အောက်ဆုံးကထိုင်းနိုင်ငံအလံလေးနဲ့ပြတာတဲ့ connect to Thailand VPN ကိုနှိပ်လိုက်ပါမယ်နှိပ်ပြီးဆိုလို့ရှိရင် connection လုပ်နေတယ်ခဏတော့စောင့်ပေးပါ connection လုပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့တနားကြီးပေါ့နော်တနားကြီးကျွန်တော်တို့ VPN က free အသုံးပြုခွင့်ရမှာပဲဖြစ်ပါတယ်ခင်ဗျာဒီလိုပုံစံလေးလာမယ်ပေါ့နော်free အသုံးပြုခွင့်တနားကြီးဆိုပြီးလာမယ်တနားကြီးပြည့်သွားလို့ရှိရင်တော့သူကတော့ဒီ free ကရက်သွားမှာပေါ့နော်ပြီးလို့ရှိရင်အဲ့လိုမျိုး connect ဖြစ်သွားပြီဆိုလို့ရှိရင် YouTube သွားကြည့်မယ် YouTube မှာလည်းကျွန်တော်ဒီလိုမျိုး video တွေကိုကြည့်လို့ရမယ်ပေါ့နော်Facebook မှာလည်းထုံနေ၎င်းပဲဒီ video လေးကိုကြည့်လို့ရမှာပဲဖြစ်ပါတယ်ခင်ဗျာเนาะဒါပေမဲ့ကျွန်တော်တို့ဒီ free VPN ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီဝယ်ထားတဲ့ internet package ဝယ်ထားတဲ့ဟာတွေတော့line speed ကspeed ကအရင်မြန်မာတော့မဟုတ်ဘူးပေါ့နော် speed မြန်မာတော့မဟုတ်ဘူးဒါကြောင့်မို့အရင်ခက်ခဲဖြစ်နေမယ်မိတ်ဆွေများအတွက်ပေါ့နော်ဒီနည်းလေးကိုကျွန်တော်ကမျှဝေပေးခြင်းဖြစ်ပါတယ်အခုတိထားမှာတော့ဒီ software အသုံးပြုပြီးတော့ band ထဲကိုတော့ဝင်လို့ရမှာမဟုတ်ဘူး။နောက်တစ်ခုအနေနဲ့ဒီဟာက free VPN ဖြစ်တဲ့အတွက်ကြောင့်မို့ရသက်ပဲတော့ရနေမှာတော့မဟုတ်ပါဘူး။ဒီ AIS ကတည်သွားလို့ရှိရင်တော့ဒီ VPN ကိုban ခြင်းလည်းဖန်သွားနိုင်တယ်ပေါ့နော်။ Okay ဒီလောက်ဆိုလို့ရှိရင်ကျွန်တော်ရဲ့မိတ်ဆွေများအဆင်ပြေမယ်လို့ကျွန်တော်ယူဆပါတယ်ခင်ဗျာအားလုံးပဲအဆင်ပြေကြပါစေကျွန်တော်ရဲ့ page လေးကိုလည်း like and share မလုပ်ရသေးဘူးလို့ရှိရင် like and share လေးပြုလုပ်ပေးကြပါအောင်လို့ကျွန်တော်တောင်းဆိုပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်